ဒါအပိကဲလို့လည်းရပါတယ်ဗျဒီကလည်းကျွန်တော်တို့ဒီလိုပွဲသင်တွေကိုတင်ဆက်ပေးနေရမှာ โอเคဆိုတော့ဒါแฟนเบสတောင်းเนี่ยအတင်းအတင်းစောင့်နေတာဖြစ်တဲ့အတွက်ကြီးကြီးရွယ်လွယ်တဲ့ဒါအားရလိမ့်မယ်လို့လည်းကျွန်တော်ထင်တယ်ဆိုတော့ EA Esport ဒါဘလိုပုံစံမျိုးတွေနဲ့အကောင်းဆုံးပြန်လာမလဲဆိုတာတော့တစ်ချက်တော့ပြန်ပြီးကြည့်ရအောင်မယ်ဗျာအဓိကပန်နာရဲ့ဒရက်ဒီဒီဂိမ်းတူမှာဘလိုပုံစံမျိုးတွေနဲ့စမ်းသစ်လာမလဲဆိုတာတော့တစ်ချက်ပြန်ပြီးကြည့်ရမယ်ခုနကတော့အိုးမိုင်းဂျင်ကြီးကိုဗာလီယာပေးခိုင်ပြီးတော့သူစလိုဖက်ဒီစတန်နေနဲ့တစ်ဖက်ကိုအာယုံနောက်ကျင်တယ်ဒါပေမဲ့ဒီအာယုံနောက်ထားတာတွေကိုပဲတစ်ဖက်ကမာတ
ပြန်ဆော့မှာတော့ရမယ်ဗျ Burmese ကတော့တော်တော်လေးဖိထားနိုင်တဲ့သဘောမှာတော့ရှိတယ်ဒီကကဒီ goal line မှာခုနပွဲပြန်ကြည့်မယ်ဆိုလို့ရှိရင် Bruno တော်တော်လေးတာဝါတာအကြောင်းရယ်အာလီမှာ Martins ကဒီ Jungler to Jungler တွားပြီးတော့ back ပြီးယူနေတာအကြောင်းလည်းပါတယ်ဗျအဓိကလည်းလီနာရဲ့ဒီ right time သူ့ရဲ့ nether run တွေပေးတာလည်းတော်တော်လေးကိုစိုးတယ်သူ့ရဲ့ back gap တွေကိုကြည့်ရမယ်ဆိုရင်လည်းဒါ flicker နဲ့ဝင်ဝင်ပြီးတော့ပေးသွားတာဒါပတယ်မှာတော်တော်ကြီးအောင်နောက်ဖို့ကောင်းတယ်ဗျတစ်ခါက vela အနေနဲ့လည်းသူ့ရဲ့ cc ရဲ့ slow တွေတောက်လျှောက်ကြီးပေးနေပြီမဲ့လည်းဒါတစ်ခါက nether run နဲ့ပြန်ဖြည့်သွားတဲ့အခါမျိုးမှာတော်တော်လေးကဆိုရယ်ဆိုတော့ဒါ AI Esport versus Burmese Ghouls ရဲ့ game နဲ့မတူရဲ့ draft လေးကတော့စတင်ပြီးပြဖြစ်ပါတယ်ဗျ okay banner နဲ့ linder တွေသူတို့ရဲ့ draft တွေတော့ပြန်ပြီးကြည့်အောင်မယ် AI Esport တော့ first pick first ban တော့ရထားတယ်တော့တစ်ခါကဒီ lina ရဲ့ဗလာဒီနာကိုတော့လုံးဝ respect ban မယ် ban ရတယ်ဆိုတော့နောက်မှာတော့ကာဂျာဝတ်ထပ်ပြီး ban လာပါသေးတယ်ဟုတ်တယ်ကာဂျာအဓိကလည်း blink ရဲ့ကာဂျာတွေကလည်းတော်တော်လေးရှိရယ်ဆိုတော့ဒါဒီကာဂျာ ban လေးကလည်းမစိုးတစ်ခါက Burmese goal အနေနဲ့ကတော့ fredrin ps ရဲ့ fredrin ကတော့တဲပြီး ban လာပြီးတော့ဒါ oh my genie ရဲ့ if ကိုတော့ထပ်ပြီးတော့ ban လာတယ်အဓိကလည်း oh my genie သူ့ရဲ့ zone damage တစ်ပောက်ကလည်းတော်တော်လေးကိုကောင်းတယ်အဓိက if ကလည်းသူ့ရဲ့ vibe la vibe crystal နဲ့တူဘယ်တယ်မှာလဲ slow effect တွေကတောက်လျှောက်ပေးနေမှာ manipulation effect manipulation ရဲ့ဒါ magic damage တွေကလည်းတောက်လျှောက်ကြီးပေးနိုင်သေးရဆိုတော့ဒီ if man လေးကလည်းမစိုးဗျအဝမဂျင်းဒီမှာတော့မေလန်ဟီးရိုးတွေကတော့အများကြီးကြံနေသေးတယ်အဓိကသူတို့ဒီ slow fat တွေရှောင်ကျင်တာကြောင့်လို့ပဲအီဗန်လိုက်တယ်လို့တော့ထင်တယ်တော့တစ်ဖက်ကလည်းပြန်ပြီးတော့ပဲ EN Esport ဘန်အောင်မယ်ဆိုတဲ့နောက်မှာလီနာအနေနဲ့ကတော့နည်းနည်းလေးဟီးရိုးတွေကတော့ကြံနေသေးတယ်ခုနကတော့ဒီ Ferramis နဲ့တော်တော်လေးလှုပ်ပြသွားခဲ့တယ်လို့မျိုးပဲ Nico သူက Martins တွေနဲ့ Ali Game မှာတော်တော်လေးနှောက်ပြသွားခဲ့တာကိုလည်းတွေ့နေရတယ်ဗျဟုတ်တယ်တစ်ဖက်ကတော့ Fredrin ဘန်လာတယ်ဆိုပေမဲ့လည်းအဲ Esport အနေနဲ့ပြန်ပြီးကြည့်ရမယ်ဆိုတော့ ban light list မှာတို့အနေနဲ့ဒါ Nova Ria ကိုတော့ ban ထားတယ်ဒီအချိန်မှာလွတ်နေတာဆိုလို့ Jungler ကြည့်ရမယ်ဆိုရင်ဒါခုနပွဲကဒီ Burmese Ghouls ဘက်က pick ခဲ့တယ် Martins တို့ဘာလို့ကြံနေသေးရဲ့ဆိုတော့ဒီပွဲလဲ Martins ပဲထပ်မှမပြောရရှိသွားမလား Burmese Ghouls အနေနဲ့ ban ဖို့ကြံနေသေးတာတစ်ဖက်ရဲ့ဒါ offline နေတော့ပိတ်ဖို့တော့ကြံအောင်မယ်ဗျာokay ဆိုတော့သူတို့အနေနဲ့တစ်ဖက်ကို first pick ပေးထားတာဖြစ်တဲ့အတွက် Burmese ကိုနည်းနည်းလေးသတိထားပြီးဖမ်းမှာတော့ရလိမ့်မယ်။ Ban Hero ထဲမှာလည်းတော်တော်များများလေးနဲ့ကြံနေသေးတာဖြစ်တဲ့အတွက် Blue Hero တွေသူတို့အနေနဲ့ဆက်ပြီးတော့ ban တော့မလဲဆိုတဲ့နောက်မှာ off lane အတွက် Frizzler ban လိုက်တာမစိုးဘူးဗျ။ဟုတ်တယ်။ရှေ့ပွဲလေးမှာလည်း ban တော့သူ့ရဲ့ Terrorizer penalty zone အနေနဲ့တောက်လျှောက်ကြီး initiate တဲ့အပိုင်းမှာလည်းတော်တော်လေးကိုကောင်းတယ်။အဓိကလည်း Terrorizer ကသူကဒီ Flicker နဲ့ပေါင်းပြီးတော့ penalty zone ပေးတဲ့အပိုင်းမှာလည်းဒါလက်ပြယူဝင်လာဖြစ်တဲ့အတွက်ရှောင်ဘောကလည်းတိတ်ပြီးတော့မလွယ်ဘူး။ဆိုတော့ဒီ objective battle မှာဆိုလည်းသူ့ရဲ့ဒီ skill 2 hammer ကြီးရိုက်ချက်နေရတယ်တော်တော်လေးကိုနာတာဗျဆိုတော့ AI Esport အနေနဲ့ Promotion First Pick မှာဘလို Hero Rune လေးပဲစပြီးတော့ပစ်သွားမယ်ကြည့်ရတာမယ်ဗျ Okay ဆိုတော့ First Pick ရရမယ်ဆိုတဲ့အနေထားမျိုးမှာကျွန်တော်တို့ဘလို Hero ကြီးထပ်ပြီးတော့ပစ်လာအောင်လဲ AI Esport Banner နည်းနည်းတော့ကြည့်နေသေးရဗျဘသူရင်စပေးရမလဲဆိုတော့တခြားတော့ရွေးချယ်ရအောင်မယ်ဆိုတော့ Okay Edith ကိုတော့သူတို့အနေနဲ့ပြန်ပြီးရထားတာတော့တွေ့နေရတယ်ဗျဟုတ်တယ်ခုနကပွဲက Edith ပဲဆိုတော့တစ်ဖက်ကလည်းဒါ Ruby တွေပါကြီးလက်ကြံနေသေးရ Blink ကလည်း6နေပါကြီးလွတ်နေသေးရဆိုတော့ဟိုဒီပွဲခြောင်ထုတ်ခြင်းလည်းရရရသေးတယ်ဒါမှမဟုတ်တော်တော်လေးတော့စောသေးရတော့မြင်မရဲ့ stage အနေနဲ့ကလည်းဒီအချိန်မှာသူ့ရဲ့ cloud တွေ Bruno တွေယူခွင့်တော့ရနေသေးရပြင်အောင်မှာ Lina အတွက်ကြည့်ရမယ်ဆိုလဲသူ့ရဲ့ဒါ mid lane နာမေဟီးရိုးတွေအများကြီးကြံနေသေးရဗျကာဘွန် Esport ကြံနေသေးတယ်ပြီးတော့ဒီပော်ကီတိုလည်းသွားပြီးကြံနေသေးရဖြစ်တဲ့အတွက်သူတို့ကြိုက်တာလို့မိုက်တာလို့လို့ရသလိုမျိုးပဲ Bruno ဆိုတော့ stage Bruno ထပ်ကင်ွေးရထားသလိုမျိုးပဲခုနကတော့ Jungler to Jungler သွားပြီးနှိမ်ထားခဲ့တဲ့ Nico ရဲ့ Martins ထပ်ပြီးကြီးရပါအောင်မယ်ဒီကလည်း Nico ရဲ့ Martins အားလေးမှာ model quality နဲ့တစ်ဖက်က Jungler Rosso တွေလည်းသွားပြီးလူယူလို့ရသလို objective battle တွေမှာလည်းတော်တော်လေးအာရုံနှောက်တယ်အဓိကကလည်းတစ်ဖက်က Onward Shadow မမဲဟောင်းမှာသူက skill 2 model quality နဲ့ပြန်ပြီး immune လို့ရတဲ့ဘိုင်းတွေကတော်တော်လေးအဆင်ပြေအဓိကကလည်းဒီ stand အခြေအနေမှာဒါ retreat ပေါ့တာခက်ခဲတာဖြစ်တဲ့အတွက်ဒီ model coin လေးကလည်းဒီ
objective ပဲ မှာ တော်တော်လေး အဆင် ပြေ ရပါ ဗျ ဟုတ် တယ် ဆို တော့ oh my genie အတွက် ပဲ ထပ် ပြီး ပေ့ ဝါ မလား တော့ ကြည့် ရမယ် အဓိက PS ခုန တော့ တော့ Barcia နဲ့ တော်တော်လေး အဆင် မပြေ ဖြစ် ခဲ့ ရ တော့ တွေ့ နေ ရ တယ် ဆို တော့ ဒီ ဘွဲ မှာ တော့ ကျွန်တော် တို့ ဒါ Bando အနေ နဲ့ တော့ Esport ပြန် ယူ ထား တာ တော့ တွေ့ နေ ရ တယ် oh my genie သူ ရဲ့ god အရင် ဘွဲ တော့ တော့ တော်တော်လေး လုံး ပြ ခဲ့ ရ တော့ တွေ့ နေ ရ တယ် ဗျ သူ ရဲ့ ဒီ 36 stand အနေ နဲ့ တူ ပဲ raid damage တွေ ဆို တော့ Bando နဲ့ Carbon နဲ့ တော့ hero လဲ ကင် လိုက် တာ တော့ တွေ့ ရ ရ ပဲ ဟုတ် တယ် အဓိက လဲ Carbon hero မှာ ကြည့် ရမယ် ဆို hero nature ရ တော့ ဒီ ပကွေ တို့ က ပို့ ပြီး တော့ တာ တယ် အဓိက laning phase မှာ Bando အနေနဲ့ ဒီ shield ချုပ် ပို့ တော့ တော်တော်လေး ကို view ဆိုင် ရမယ် တဖက်က Carbon အနေနဲ့ က Genesis နဲ့ throw တာ နဲ့ တင် သူ တဖက်က shield ချုပ် မှာ ဖြစ် တဲ့ အတွက် ဒီ objective button မဆိုင် မီ ဒါ experience lane ညော တော်တော်လေး တော့ တတိ ထား ဖို့ လိုအပ် လိမ့်မယ် ဗျ okay ဆိုတော့ဖက်ကလိုအပ်နေတဲ့ဒီဂျန်ဂလာတွေကဘလို့ဟီးရိုးတွေထပ်ပြီးဘန်ဝါမလဲတော့ကြည့်ရအောင်ပဲဗျအဓိကလည်းဒီဂျန်ဂလာတို့ဂျန်ဂလာပြန်ပြီးရှင့်ကြီးမယ်ဆိုလို့ရှင်တော့ objective ယူဖို့အတွက် martis ကိုအနောက်ချက်ဖြစ်စေမယ့်ကောင်မျိုးတော့ဘန်နေတယ်လို့တော့ထင်တယ်အဲဆိုတော့သူတို့ဘလို့ဟီးရိုးတွေဆက်ပြီးတော့ဘန်ဝါမလဲလင်းတယ်ဒီသူတို့ draft တွေတော့တစ်ချက်ပြန်ပြီးကြည့်ရအောင်ပဲဗျဟုတ်တယ်ဆိုတော့တဖက်ကလည်းဘန်ဖို့လိုနေတယ်အိုး assassin တွေတော့ထပ်ပြီးတော့ဘန်နေပြီ burmese ကိုအနေနဲ့တော့ last lock တော့ပိတ်လိုက်တယ်အဓိကလည်း last lock အနေနဲ့ကတော့ဒီပွဲမှာတော်တော်လေးလေလောက်ထွက်လိုက်မယ်လို့မြင်တယ်ဘာလို့လဲဆိုတော့သူရဲ့ dash တွေနဲ့နောက်ဘလိုင်းနဲ့ဝင်လာလို့ရတယ်လို့သူ Bruno အတွက်လည်းတော်တော်လေးကြောက်စရာကောင်းတဲ့ Assassin တအူးလည်းဖြစ်တယ်ဗျ။တစ်ဖက်ကပြန်ကြည့်မယ်ဆို AI Esport သူတို့ရဲ့ Banner List 4 ban လေးမှာလာ။တစ်ဖက်က Mid Laner နဲ့ Roma နှစ်ယောက်ကလွတ်နေသေးရဆိုတော့ချောင်းနေပါရီတော့ ban ပေါ်တော့ကြံနေသေးရဗျ။ Okay ချောင်း Blink ကိုပြန်ပြီးပေးလိုက်မယ်ဆိုလို့ရှင်နည်းနည်းတော့ Anime ရတယ်ဗျ။ဟုတ်တယ်။ခုနောက်ပွဲ ban လာလို့ဒါနည်းနည်းလေးလောက်ကသိပြီးတော့ဟိုမှာဖြစ်တာလို့ပြောလို့ရတယ်။ဆိုတော့ Blink ကထပ်ပြီးတော့ဒီချောင်းလေးပိုင်းဂိုင်ခွင့်ရသွားမယ်ဆိုလို့ရှိရင်လည်းအဆင်ပြေနေတယ်လို့မျိုးချောင်းပိုင်းလိုက်လို့ရှိရင်တော့မှသူ့မှာ ruby တကောင်လုံးကျန်နေသေးတယ်ဆိုတော့ god ray ထိုးနေတဲ့အခြေအနေမျိုးမှာ ruby admin เนี่ยအရင်ဆွဲလို့ကောင်းတယ်ဆိုတော့အေးတခါတော့တော့တို့အနေနဲ့သတိထားဖို့တော့လိုတယ်ဗျอ๋อฟาซาก็ไปได้แต่ว่าดาลีนาเนี่ยฟาซาป่ะลีนาก็เลยชื่ออ่ะปวยเส้นเนี่ยมาตัวเนี่ยฟลาลีนาแต่ว่าเอสไรท์ดิโอกู้ပြီးတော့ပြန်ပြီးတော့เจ๊ပြလာရဲ့ဘိုင်းนี่มาเลยตลอดเลยก็ก้าวน่ะဆိုตัวเนี่ยโซนิเมจတအုပ်ဖြစ်တယ်ฟาซาก็တော့ ban ได้แต่ว่าလဲ link steady ดาနောက်ဆုံး ban လေးတခုတော့จั่นသေးရဲ့ဆိုတော့တို့เนี่ยบาร์มิสโกအတွက်บาร์เลียบันไปออกมาเลยချက်တော့ကြည့်ရမှာဗျာโอเคဆိုတော့ဘာမစ်ကိုသူတို့အနေနဲ့ဘန်မို့လိုအပ်နေသေးတယ်ဆိုတဲ့နောက်မှာ goal lane နဲ့ဂျန်ဂလာတွေ့ထပ်ပြီးဘန်အောင်မယ်ဆိုတော့ hacker ကိုတော့ဘန်တယ်အဓိကကဒီ stage ကိုလာပြီးတော့ game ကောင်တွေကို target ထားနေရလို့ထင်တယ်ဗျအင်းဒီဘက်ကလည်း AI Esport နောက်ဆုံးဘန်လေးတော့ကြံနေသေးတယ်ဆိုတော့နောက်ဆုံးဘန်လေးမှာတော့ဒီဘက်က Lina နဲ့ Blink ဒီ hero နဲ့ဒီ player နှစ်ယောက်ရဲ့ hero တွေကိုကြည့်ရမယ်ဆိုရင်တော့သူတို့ကဒါ Roma နဲ့ Mid Laner Roma နဲ့ Mid Laner ဆိုတော့โอ้โรมาเดียวဖြစ်တဲ့ဒါဒီဂီယိုတော့ဘန်းလာတယ်ဆိုတော့သူတို့เนี่ยစတန်ကြီးကြီးမားမားထုတ်ချင်တဲ့ပုံတော့ပေါ်နေပြီဗျ။အာခရော့ကွန်ထရိုးတွေထွက်လာနိုင်မလားတော့တစ်ချက်ပြန်ပြီးကြည့်ရမယ်။ဆိုတော့ကူဖရာတွေဘာတွေထွက်လာနိုင်လား။ကူဖရာတော့ထွက်မလာနိုင်တော့ဗျ။ဆိုတော့ဣဒက်ကလည်းပါပြီးွားပြီဆိုတော့သူတို့ဘလို့စတန်တွေထပ်ပြီးထုတ်မလဲတော့တစ်ချက်ပြန်ပြီးတော့ကြည့်ရအောင်မယ်ဗျ။အဓိကကESport ဘက်ကဂျန်ဂလာမှာဆိုတော့အခိုင်းနေပါတယ်တော့ထွက်လာခြင်းတော့ပဲဒါဒီဂီယိုများဘန်းလိုက်တာလားဗောနော်။နည်းနည်းတော့စိတ်ပူစရာတော့ရှိရဲ့။ဘလင်းကတော့ဒီပွဲခြောင်ထက်ပြန်ရရှိသွားတာဖြစ်တဲ့အတွက်သူရဲ့ချောင်း The Way of the Dragon နေထပ်မှမြင်တွေ့အောင်ပါလေဖြစ်ပါလေဗျ။ဟုတ် The Way of the Dragon နဲ့ဆိုလို့ရှိရင်တော့ Law sorry ဒီ God က Rayto နေတဲ့ခြေနေမျိုးမှာသူကကြီးခွန်းတို့သုံးစင်ကို Flicker နဲ့ပေါင်းပြီးတော့သုံးပြီးဒီ The Way of Dragon နဲ့သူတို့ teammate တွေပဲပြန်ပြီးကန်ပေးလိုက်လို့ရတဲ့တပေါက်တော့ရှိတယ်။ဒါပေမဲ့ God ကလည်း play တော့ Rayto နေမှာတော့မဟုတ်ဘူးဗျ။သူနာမှာသူက teammate တွေကရှိနေမှာဖြစ်တဲ့အတွက်ဒီ Blink ဘသူ့ကို single target ထားအောင်လဲလို့ကြည့်ရမယ်။အရင်နေ့တွေတုန်းကတော့ Blink ကဒီသူလုတ်ပြသွားတဲ့ပုံရတော့ဒီတစ်ဖက်ကinitiator တွေပဲဥစားပြီးကြံသွားတာတွေ့ရတယ်ဆိုတော့ကဲ PS အကိုင်းရစပြီးထွက်လာပါပြီ။ထင်ထားတဲ့အတိုင်းပဲ DGO ban လိုက်တာဖြစ်တဲ့အတွက် jungler master ကြီးကြီးမားမားပြေးလို့ရတယ်ဆိုတော့သူ့ရဲ့ heavy spin နဲ့တူအကိုင်းပဲကြံတော့တယ်ဆိုတော့ဒီအကိုင်းကတော့ထွက်ရှိလာခဲ့ပြီ။ဆိုတော့သူတို့ရဲ့ goal line မှာကြည့်ရမယ်ဆိုရင်တော့ဒါ later rhythm တော့ပစ်ထားလိုက်ပြီဗျ။ rhythm ဆိုရင်လည်းဒီ laning phase မှာခုနပွဲကြည့်ရမယ်ဆိုရင်သူတို့ laning phase တွေမှာဒါ stick ကတော့တာရဲဆိုပေမဲ့ဒီပွဲမှာကျေးရဂိုးလေးကိုနည်းနည်းလေးတော့ကြည့်ပြီးတော့လိုလိမ့်မယ်အဓိကလည်း PS ကအကင်ဖြတ်သွားပြီဆိုတော့ဒီဘက်မှာသူရဲ့ heavy spin နေတဲ့တူ tower shield ကိုပဲထုတ်ပေးတာနိုင်မလားနောက်ကနေနဲ့ဂိုးရဲ့ ray တွေကလည်းတောက်လျှောက်ကြီး damage ပေးနိုင်အောင်ပါဆိုတော့ဒါ black ရဲ့ on off shutter တွေကလည်းရှိနေသေးတယ်ဒီဘက်ကနောက်ဆုံး pick လေးတော့ကြံရှိနေပါသေးတယ်ဗျ okay ဆိုတော့goaling ကဒီကျွန်တော်တို့ဒါ stage နေနဲ့အခန်းခံရမယ်ဆိုလို့ရှင်တော့ nelly alien များတဲ့ lina သူရဲ့ defermis netherland တွေထပ်ပြီးတော့တွေ့မြင်ရအောင်မယ်ဆိုတော့ stage ကိုလာပြီးကြည့်မှာက ps လို့တော့ထင်တယ်ဗျ ps က link out လုပ်တဲ့ပုံစံမျိုးနဲ့ ban line ကနေဖြတ်ဝင်ပြီးတော့ heavy spin နဲ့ဖြတ်ကတ်ထားတဲ့အခြေအနေမျိုးမှာအရှိကနေ goal ကရေးထိုးလို့ရှင် stage က instant တက်ပြတ်သွားနိုင်တယ်ဆိုတော့ဒီ draft တစ်ခုနဲ့သူတို့အလုံးလုံးသွားမယ်လို့တော့ထင်တယ်ဆိုတော့ ps oh my genie ကိုမိုလေးတစ်ပေါက်ကိုတော့ကျွန်တော်အနေနဲ့ဆက်ပြီးကြည့်ရှုအောင်ပါမယ်โอเคဆိုတော့ဒါဒီနေ့ရဲ့နောက်ဆုံးပွဲစဉ်လေးဖြစ်တဲ့ Burmese Go versus AI Esport ရဲ့ဂိမ်းတို့လေးကလည်းမကြခင်စတင်တော့ပါဆိုတော့ကျွန်တော်တို့ caster တွေကလည်း ready ဖြစ်နေပြီဆိုတော့ caster စင်းနေတို့ပြန်လာခဲ့ပါမယ်ဗျ
ကျွန်တော်ကတော့ဒီကကြပန်းလေးလေးတော်တော်လေးရှိရဲဆိုတော့ဒါဒီကကြပန်းလေးလေးတော့ဘာပဲစကူနည်းအရှိတာဖြစ်တဲ့အတွက်AI Esport ဒီဘက်မှာတော့ပြန်လာပြီးတော့နိုင်ရရှိဖို့လူနေတဲ့အခြေအနေမှာနိုင်ရရှိအောင်ပဲဆောဆောက်သွားနိုင်မလားဂိမ်းဘက်သူရဲ့ပွဲစဉ်မှာသူနေနဲ့အကောင်းချင်းကလာထွက်လာခဲ့ပြီဆိုတော့သူရဲ့ဟဲရီစတပင်နေဘလောက်ထိမှလှုပ်လှုပ်သွားမလဲဆက်တော့ကြည့်ရမယ်ဗျာ။အိုးမိုက်
ညင်နေဆိုတော့လာပြီးတော့ပဲသူပတ်စစ်လေးတော့လိုက်တော့ထိုးပေးနေတော့မပြအဲ့တော့ဂိုးလေးရောပြန်ပြောကြည့်ရမယ်ဆိုလဲအရီတဲသူရဲ့ heavy crossbow တွေများဖို့ရွာရရလည်းရှိသေးတယ်လို့သူရဲ့ skill 2 roar တွေရလည်းရှိနေသေးတယ်ဆိုတော့ happy boris လဲပြန်ပြီးတော့ကြည့်ပေးရအောင်မယ်အထပ်ပါဆိုလဲ overjay တွေရောက်နေတဲ့အချိန်မှာ blink ကတော့ jagger တွေတော့ down shot ကိုနောက်ရှက်နေတော့မယ်အဲ့တော့ blink ဆော့ရဲ့ပုံတွေကတော်တော်လေးလေးကြည့်လို့ကောင်းတယ်ပြီးတော့ဒီ flicker လေးနဲ့ထွက်လာဆိုတော့ survival chance တွေလည်းများတယ်ဒီကမှာတော့ shadow over လေးနဲ့တူပဲ psf boris stamp နေကြရမှာတော့ first block ပြီးတော့ပေးရခဲ့ရပြီဗျ okay ဆိုတော့ရောက်တာ blink နေနေနည်းလေးကျန်ခဲ့တဲ့ကိုဝင်လိုက်တာနည်းနည်းအမှားတော့ဖြစ်သွားပြီဗျာတစ်ဖက်ကတော့အခိုင်းပြန်ပြီးတော့ပဲသူ့အနေနဲ့ Hugo တောက်ချောပြန်ပြီးယူထားမယ်လာပြန်ပြီးတော့ပဲကြည့်ရမယ်ဆိုတော့အောက်လေးမှလည်း Joystick ကျုပ်တာ Bruno ပြန်ပြီးတော့ပဲ Kyla Kebe ဆိုတော့သူ့ Volley Shot တွေမှာတစ်ဖက်က Leader အနေနဲ့ကလည်း Retain နဲ့ပဲအိုးကျုပ် Slide ပြီးတော့ Flicker ရောတစ်ခါလေးပဲပေးလိုက်တာဗျာအဲ့ဒါလေးကတော့နင်းနေသူ့အနေနဲ့ကျုပ်တာ Save တော့လုပ်လိုက်တယ်တစ်ဖက်ကတော့ဘာလို့တော့မဟုတ်ဘူး Go Crack ကိုစားခြင်းလို့ Design လေးပဲကျုပ်တာရောင်းလေလေးပဲလုပ်ပေးလိုက်တာဗျာအဲ့တော့ Spin နှစ်ခွက်ကိုရရှိသွားတယ်ဒါပေမဲ့ Spin တစ်ခွက်ကတော့သူ့အနေနဲ့ကျုပ် Slide ဖြစ်တာဆိုတော့ရသေးနောက်ကနေ Action တိုင်းအဝတ်ပြန်မှမင်းတို့ပဲ blink တကောင်။အိုးပေးလိုက်ရပြီ။ဆိုတော့ကျွန် blink နှစ်ခါတိတိကိုကျွန်သူ့အနေနဲ့ hero key တောက်ရှောက်လို့ပေးထားရတယ်ဗျာ။ကဲအဲ့တော့တတရရတော့စပြီးတော့ try ပြီဗျာ။အဓိကတော့ nico နေနဲ့လည်းရှိနေတယ်။ black ကလည်းစစ်သစ်ရှိတဲ့အချိန်မှာ leader သူ့ရဲ့ first base တွေဘာပြောလောက်ပြအောင်လဲ။ back row have a bad jump တွေဒီဘက်မှာတော့ carbon chap ပြီးတော့ထွက်လာခဲ့ရဖြစ်တဲ့တော့okay သူတွေတော့တစ်ဖက်က mistake ejection နဲ့ဒီ mistake projector တွေပြန်ပြီးတော့ပေးထားတော့မယ်အဲ့တော့အဓိကလည်းဒီ over jet တွေနဲ့တော့နောက်ကနေဒီညော်လို့ကောင်းတဲ့ hero မျိုးတော့ပစ်ထားခဲ့ပြ factory have a bad jet တွေပြီးဒီဖခါမှာတော့ ps တွေဒီ objective view ကတော့တိတ်ပြီးတော့မကောင်းဒီမှာ heavy spray တော့ရှိရပြ everything ခဏတော့ post တော့ down နေနေပဲကျော် ai esport ဘက်ကတော့အရင်ဆုံးခဏတော့ post တော့ down ထားခဲ့ပြ okay ဆိုတော့ pd ပဲ down shot တော့ပေးထားပြအဲ့တော့ဒါ network လေးတွေ connection လေးတွေလွတ်သွားလားချက်တော့စောင့်ကြည့်ရမယ်ဆိုတော့ကျုပ်တာတစ်ဖက်ကကျုပ်တာအိုမက်ရင်းနေဒီပွဲစဉ်မှာတော့သူ့အနေနဲ့ဂေါ်ရီဘိုင်ကိုင်နာဆိုတဲ့တော့သူ့ရေးဒီမှာဘယ်လောက်ထိ damage တွေမပေးွားမလဲ magic damage တွေမှာအကောင်းဆုံးပေးနိုင်မယ့်အနေအထားတစ်ခုလည်းရှိတယ်ဆိုတော့တစ်ဖက်ကိုပြန်ပြီးကြည့်မယ်ဆိုလို့ရှိရင်လဲကျုပ်တာလုံးဝလီနာနေနဲ့ကတော့ frames ဖြစ်တာဆိုတဲ့တော့သူ့ရဲ့ nether rank တွေမှာဘယ်လိုတွေများသူ့အနေနဲ့ save ပေးသွားနိုင်မယ်လို့ကြည့်ရမယ်ဗျာ arcane impact မှာလည်းကျုပ်တာ damage လည်းများသလို iron throne ထွက်လာသလိုသူ့အနေနဲ့ magic damage တွေအကောင်းဆုံးဆိုပေးလို့ရတယ်ဆိုတော့ဒီပွဲစဉ်မှာတော့လောက်ခွက်တွေကိုပြတ်တာတော့မယ် blink ရဲ့ခြောင်နဲ့တူ black ရဲ့ကျုပ်တာလုံးဝ edif ပြန်ပြီးတော့ကြည့်ရမယ်ဗျအဲ့တော့ edif နေနေရတော့ဒီပွဲမှာသူတင်နေဘယ်လောက်ထိလောက်ပြောက်သွားနိုင်မလဲပြီးတော့ဒီ leader ကတော့ arithmetic ထပ်ပြီးတော့ထွက်လာခဲ့ဒါပေမဲ့သူ baby save ပေးဖို့ရေဒီပြန်ပြီးတော့ cover ပေးဖို့ရေကြတော့ backup hero တွေကတော့လိုအပ်နေရဗျအဲ့တော့အစီပြေပါမလားဆိုတော့ကြီးကျင်နေတယ်ဘာလို့ဆိုတော့တစ်ဖက်မှာလည်း blink ပါတယ်ဖြစ်တဲ့တော့ဒါပေမဲ့ dragon နေအကန်ခလိုက်မယ်ဆိုရင်တော့တိတ်ပြောပြောကြကောင်းသွားတော့မှာတော့မဟုတ်ဘူးဗျအဲ့ game number 2AI esport တွေတော့အဓိကထားပြီးတော့တို့တွေနဲ့အရေးကြီးလာတဲ့အချိန်တခုတော့ကြောက်လာပြီဗျအဲ့တော့အရေးကြီးလာတဲ့အချိန်တွေပါအရေးကြီးတဲ့အမှတ်တွေကိုပဲတို့တွေနဲ့ရအောင်ယူသွားနိုင်မလားဆိုတော့ AI esport တစ်သိန်းလုံးစူးစမ်းသွားမှတော့ရမယ်အဲ့တော့တို့တွေနဲ့လည်းအဓိကထားပြီးစူးစမ်းတော့မယ့်အချိန်ရောက်လာခဲ့ရဆိုတော့တို့တွေနဲ့အနိုင်ရရှိသွားမယ်ဆိုရင်လည်း game number 3 တွားမှာဖြစ်ပြီးတော့ဒီဘွယ်မှာသာရှုံးနေသွားမယ်ဆိုရင်တော့လွယ်သွားတော့မဟုတ်ဘူးဗျဟုတ်တယ်ဂိမ်းနံပါတ်3သွားမလားကျုပ်ဂိမ်းနံပါတ်2ပါပဲရှုံးနေသွားမလားကြည့်ရပါတော့မယ်ဆိုတော့ဂိမ်းနံပါတ်2သွားခဲ့မယ်ဆိုရင်တော့မတော်တော်လေးလေးအစဉ်ပြေးမဲ့နေထားလို့ပြောရမယ်ဗျအဲ့တော့ဂိမ်းနံပါတ်3ကိုပြန်ပြီးကြည့်မယ်ဆိုလို့ရှိရင်ဂိမ်းနံပါတ်3ရောက်သွားခဲ့မယ်ဆိုရင်တော့မ2-1ဆိုရယ် reset တစ်ခုလည်းရှိသေးရဆိုတော့ကဲပြန်ပြီးတော့ပဲဒီနေတာတစ်ခုတော့စောင့်တော့ကြည့်ရမယ်ဆိုတော့ AI eSport နေနဲ့ရောဒီချိန်မှာ post လေးတော့ပြန်ပြီးတော့ပဲ down ရတယ်ဆိုတော့သူတို့နည်းလေး leader ကျုပ်တာအဲ့ဒီပြန်ပြီးတော့လုတ်ဆရာလေးရှိလို့လားဩမဟုတ်ကျော် heat တက်တာဒီဘိုင်လည်းဖြစ်သွားနိုင်နေဗျညာဘက်တော့ရောက်နေပြီဒါပေမဲ့ကျော်တာဖုန်းနေရကျော် RAM နေရဖြစ်တဲ့ဆိုတော့ကျော်တာဖုန်းဟိတက်တာဒီဘိုင်လည်းဖြစ်နိုင်ပါတယ်
အကြောင်းရင်းမျိုးစုံကြတော့ဖြစ်နိုင်သေးရေဆိုတော့အဲ Esport သူတွေနေနဲ့လည်း technical error လားဒါဒါမှမဟုတ်ဒီ technical boss ဆိုတာဆိုတော့ကြီးတော့ကြီးအောင်မယ်အဲ့တော့သူတို့ရဲ့ဒီ ဟုတ်တယ်ဆိုတော့ပြီးတော့လေကြည့်ရမှာကရေထိုးနေရဲ့အချိန်မှာဘာမှလှုပ်လို့တော့မရအောင်ဒါပေမဲ့အဲ့နေသားကြီးကကျတော့တစ်ဖက်ကဘလင်းနေနေကသူ့အတွက်ကြိုတဝဲဖရကွန်ကန်မိုးအတွက်ဒီကြိုတာအေဘုတ်တီမိုးအတွက်ဒီကသူ့အတွက်ကလုံးဝစပယ်ရယ်ဖြစ်နေရဆွဲတကတော့စောင်းတော့ကြည့်ရမယ်ဆိုတော့ဒီနေ့ပွဲစဉ်ကတော့ဘာမစ်ကူးနေ AI နောက်ဆုံးပွဲစဉ်ဖြစ်တာဆွဲတကတော့ဂရုစတိတ်ကြိုတာဒီနေ့မှာဖူးပွဲစဉ်မှာဒီ2-0ရဲ့ရစတခုနဲ့ပဲဘာမစ်ကူးနေနဲ့ဥဆောင်သွားမလားဒါမှမဟုတ် AI Esport အဲ့တော့ဂိမ်းမှာသူပွဲစဉ်လေးရတော့မကြောက်ဘူးပြောလို့ပြစတင်ပြီးတော့မှလည်းဖြစ်ပါတယ်။အင်းဆိုတော့ကဲကျွန်တော်အဲ့ Esport ဒီပွဲစဉ်မှာတော့သူအလီဒါပြင်ပြီးကြည့်ရမှာကကျွန်တော် Heavy Cross Pro တွေပဲ။ဒါပေမဲ့ Damage ဒီနေ့တော့ပြန်ပြီးမလီနာတင်ချလေးကိုဖတ်ထားရင်နောက်ကလေးကာဘွန်ပြန်ပြီးအထိုးမှာကျက်ပြီးနောက်ကစွိုက်တဲ့အတူပဲအိုးမိုက်ဂျင်းဒီတမ်တေစုံသွားခဲ့ပြီဗျာအဲ့တော့ကျွန်တော်ကာဘွန်နောက်ကဘလိုင်းနေရနေပြီးတော့ဂျင်းဒီကိုတော့ပြန်ပြီးတော့နှိုက်လိုက်ပြီဗျာအဲ့တော့ကာဘွန်ချက်ပြီးတော့ကြီးတော့ကြည့်ပြီးဒါနီကိုကတော့သူ့ဘက်ကိုခေါ်ပြီးတော့ပဲဒါတွေစားဖို့တော့ကြိုးစားနေတယ်အခုချ
ကျွန်တော်တို့ကအလီဒါနေနဲ့ပြန်ပြီးတော့ပေါ့စတိုင်းပြန်ပြီးတောင်းထားခဲ့ပြီဗျ။ကဲအဲ့တော့ပေါ့စတာတော့တိတ်ပြီးတော့အစီအမပြေဒီကတော့ AI ကာဗာရီပြန်ကြလာဖို့အတွက်လိုအပ်တယ်ဗျာအဲ့တော့ဒီခါမှာဘက်ကပ်ပေးရမယ့်ပိုင်းမှာလဲဘလတ်ကလည်းအခုချိန်မှာကြည့်ရမှာဆိုတော့ဒီဘလတ်ကလည်းလောလောဆယ်ပဲမှာတော့တူကန်ရိုက်ဟီးရိုးကလည်းအရင်ဖြစ်နေတာဖြစ်နေတာအတွက်အရင်ရောဘက်ကပေးလို့လာမကောင်းအဲ့တော့ဘက်ကပေးစရာဟီးရိုးက PSA အကိုင်းတကောင်ပဲရှိရအဲ့တော့အကိုင်းကလည်းဂျန်ကလာစောနေရာဖြစ်တဲ့အတွက်သူရဲ့ဘက်ကမှာရှိနေဒီတိမ
တက်ကတော့နောက်ပိုင်းမိနစ်ဒီမှာသူ့အနေနဲ့သူ့ evolution shop တွေတော်တော်လေးတမ်းပြီးထွက်လာမှာတော့ကြည့်ရမယ်တစ်ဖက်ကလည်း leader ဖြစ်တာဆွေးတက်ကတော့ဒီပွဲစဉ်ကတော့ backup လေးကောင်းနေဒါပေမဲ့တစ်ဖက်က blink ကစောင့်ကြည့်မှာဆွေးတက်ကတော့သူ့ the way of the dragon မှာထပ်ပြီး power ခဲ့မယ်ဆိုလို့ရှိရင်လေ hero key တောက်လျှောက်ကတော့ early game ရော mid game ရောဘယ်တိုင်းမှာကိုစောင့်ပြီးတော့ပဲကြည့်ရအောင်ပဲဗျအဲ့တော့တစ်ဖက်ကလည်း oh my jin ဒီသူ့ goal ဖြစ်တာဆွေးတက်ကတော့နောက်လေး slow fat တွေကျော်ပြန်ပြီးပေးဖို့အတွက်ကတော့သူ့အနေနဲ့အကောင်းဆုံး main တစ်ကောင်တော့ kain ထားတော့မယ်ဒါပေမဲ့ကျော်ဒါစောင့်ကြည့်ရမှာကတစ်ဖက်က blink ဗျအဲ့တော့ဒီ team war တစ်ခုလုံးကိုနည်းလေးဥဆောင်သွားမှာကဘာမီစကိုဘက်ကနေလုံးဝ aggressive and soft မယ်ဆိုရင်တော့မ blink ရဲ့ the way of dragon ကဘယ်နာကိုဘလို့ရောက်မယ်လဲမသိတလို့တစ်ဖက်ကနေပြီးတော့ဒါလုံးဝ average share ကနေပြန်ပြီးကန်လိုက်တာပဲလည်းရှိတယ် early game ရော mid game ရောကျော်ဒါစောင့်ကြည့်ရမယ့်အနေအထားတစ်ခုမှာ AI Esport လုံးဝလည်းအမှားခံလို့လည်းမဖြစ်တော့ဘူးဗျဘာမီစကိုအနေနဲ့ကလည်းသူ့ရဲ့နိုင်ပွဲတစ်ခုကိုထပ်ပြီးတော့ပဲယူဆောင်သွားဖို့အတွက်ကလည်း ready ဖြစ်နေပါပြီ
ဒီဝါပြပြပလင်းပြန်ပြီးတော့ရောက်လာခဲ့ပြီဆိုရင်တော့သူတို့ကလည်းစေပပြနေတာတစ်ခုမှာတပတ်ကလည်းဘန်နိုနေနဲ့ကလည်းအေးစပေါ့နဲ့တော့ရှယ်ပြီးဒီတဲဗီတော့ပဲထိန်းထားတယ်ဗျအဲ့တော့ဒီပွဲစဉ်စောင်းတော့ကြည့်ရမှာရောအေးစပေါ့တပတ်ကပဲခွေတို့ကိုအားလိကိမ်းမှာကျွန်နေလေးဒဲမစ်ဒီပင်းနိုင်ငံမယ်ဆိုလို့ရှိရင်တော့လေကိန်းရောက်လာခဲ့မယ်ဆိုရင်သူတို့ကအနေနဲ့တော့ကျွန်တော်အဆင်ပြ
say don't say radar me now on the G Quan to Tonya Pima Maya the Oma Jenny. I gone to learn again, not gonna read it pair to blame the call. They would have a chance in Miawa in the band with fire with the damage alba. The MU Pila Yamibia. Lina Gano to the Oma Jenny to go PM Ya on the Tri Mirade, now on the governors to PM your Pira in the Bay Common Gono, PM your Mabi Ivia, or Tade Oleku Jedi to Mamiya, the farmers, they don't shop a moment, not gonna every day. The Mio Yala Lina, Jared on Yatwa game is okay. You hear your PM Pia anyway. Pias, do the killing speedy by Yashi Wangi. เราเอาเลยมาเรากาวมเราลงเปียบิโอยาชิกาผิดในตัวเราแต่ในเว็บเปียวมั้ยนอกกว่านี้ตัวนี้เนี่ยเฮฟลอปปาจัดดีนอกก็สไตรค์ดิเปียบิโอทูบีดิดิเปนีโกนี่เนี่ยแหละตาเรรอสไตรค์นี่เฉยมาอกายเฮฟรี่สปีนเราไม่ใช่ดีอยู่ซอกูเฉยมาเรานีโกนี่เนี่ยดิตาเรทรอยเนี่ยไปมาเราอกาวต้องผิดไปเลยเราเทเนี่ยเปียเราชาวจีกวนเราเปียบิโอปีได้นะเปียกูลงว่าเอบงนี่เราผิดตีนเอาล่ะอ๋อตะเวดตะแดรกอนผิดแกอกายเฮฟรี่สปีนเราไปเบนูยะเอาเนาะ
ဒီနေရာတစ်ခုမှာဒူဘဲဇက်1နေလိုက်သေးဦးမှာလားတော့စောင့်တော့ကြည့်ရမယ်ဗျာအဲ့တော့တစ်ခါကလည်း black ကိုစီးနေတော့ပြန်ပြီးရောက်လာခဲ့ပြီး status ကောင်းနေလေးအနေများတယ် ဒီကျင်းတော့ပလင်းအကောင်းဆုံးဆာဗိုက်ဗီအောင်လို့လုပ်တိုင်းတဖက်မှာလည်းနီကိုအကောင်းဆုံးဒီကျင်းမှာဘက်တရီလာတော့နိုင်ချင်တယ်ဆိုပေမဲ့လည်း PS အကောင်းဆုံးသူ့အနေနဲ့ကန်ခံလိုက်ရတယ်တစ်ဖက်ကPSအနေနဲ့ဟဲဗီဆက်တွေပြန်တော့ထိမ်းပြီးတော့နောက်ကနေကာဘိုပြန်ပြီးတော့မကြက်တီပြန်ပြီးတော့နောက်ကစတန်တော့လန်တော့ပေးပြီးသားအဲ့ဒါမှလည်းမရသေးဘူးနောက်ကနေနီကိုပြန်ပြီးတော့ဒက်စမေးချင်းတန်တော့မပီးအက်စ်ကောင်ပြန်ပြီးမကြောက်သွားပြီနောက်ကနေလီနာနေသားရဲနဲ့ပြန်တော့ထိမ်းပြီးတာဆိုပေမဲ့လည်းမရသေးဘူးနောက်ကနေအချိန်တိုင်းအုံဝတ်တွေမအား
ဒီကလည်းပလင်းရဲ့ကာကြာလေးရွာလဲတော်တော်လေးရှိရဲဆိုတော့ဒါဒီကကြပန်နေရတဲ့အပိုင်းမှာလောကလေးခုချိန်မှာတော့ပါလာပြီးအောက်ကလေးမှာလည်းဒီဖက်ကီတို့ကစစ်စစ်ရောက်နေကြတဲ့ရလိုင်းပြင်းနေဆိုတော့မာတစ်ပေါ်နဲ့ကွာနေဖြတ်လဲပြီးတာလေမလေးရဲ့မီနီယံဝေ့ဖ်တွေတော့ကောင်းဆုံးရှင်းနိုင်နေပဲ PS တွေနဲ့တော့ဟဲဗီစပီဒ်ကွာတော့စတင်ပြီးတော့ရရှိကြခဲ့တဲ့အပိုင်းမှာသူတို့အောက်လေးရဲ့န
တွေကိုကာပေးနေတာဆိုတဲ့အတွက်ကတော့ဒီပွဲစဉ်ကတော့ကျို့တာနည်းလေးတစ်ဖက်ကဘာမစ်ကိုဘက်ကနေဗတယ် objective တွေလမ်းဆိုင်တိုင်းမှာတစ်ဖက်က PS ကတော်တော်လေးနောက်ပေးနေတာလေးကလည်းသူတို့အတွက် AI Esport Survivor ဖြစ်စေတယ်ဗျာအဲ့လီဒါအနေနဲ့တော့သူက Anchester Talisman တော့ပြီးွားခဲ့တယ်တစ်ဖက်မှာလည်း Radiant Armor လေးပြီးွားဖြစ်တဲ့တော့တစ်ဖက်ကထွက်လာခဲ့တဲ့ Blade Lina ရဲ့ damage တွေရောသူတို့နေနည်းနည်းတော့ခံနိုင်အောင်ပဲအဲ့တော့ Black နေနေတော့ဒီဘက်မှာအသေးပြောက်တော့နည်းနေအဓိက safe zone နေရာကြီးလည်းပါပြ Blade နေနေတော့ဒီဘက်မှာတော့အသေးပြောက်ပို့ပြီးတော့များနေရတော့တွေ့ရတယ်6ဖြစ်တာဖြစ်တဲ့တော့အဝင်းထွက်တွေရာ3ထားတယ်တစ်ဖက်မှာလည်း EDF ပါနေတယ်လို့ Stand ကတော်တော်လေးများနေရဖြစ်တဲ့တော့သူဝင်တဲ့ point မှာ Crock Control ပေးခံလိုက်ရမယ်ဆိုတော့6လောက်ရတဲ့ point မှာနည်းနည်းလေးအစီအပြေတော့ဖြစ်လာနိုင်တယ်အဲ့တော့တစ်ဖက်သေးပါတော့ပြန်ပြီးတော့တက်လာအောင်မယ်ဘိုင်းရှပ်ပြီးတော့ဖြစ်သွားမလဲအဲ့တော့ကာဗွန်နေနဲ့လည်းအခုချိန်မှာစေတေတော့ရှိတယ်ဆိုပေမဲ့တစ်ဖက်သေးမှာတော့ 5 man stitch တဲ့ပြန်ပြီးတော့ဆိုင်သွားအောင်ပါလားကာဗွန်တော့တောက်လျှောက်တွန်းနေလို့ဘန်တော့လည်းတွန်းနေတုံးပဲအဲ့တော့ကာဗွန်ကျုံတဲ့ခြေကိုစောက်နေတာဖြစ်တယ်လို့တစ်ဖက်မှာလည်းဘာမစ်ဂူကကျုံလာမဲ့ခြေတွေကိုစောက်နေတုံးပဲအဲ့တော့နသေးတော့မီနီမက်တွေမှာ off lane နှစ်ကောင်ကလွယ်ဂျန်တဲ့ hero တွေအကုန်လုံးကမီနီနဲ့ဒီမီနီမက်တွေမှာတော့ပျောက်နေတုံးပဲအဲ့တော့ဒီကာဗွန်သူ့နေနေတော့နောက်တဲ့ idea တကွာနေတယ်တော့ oracle ပြီးတိုင်းနေပဲဒီသူ့ရဲ့ blood age တွေတဲ့သူ oracle တဲ့ဆိုတော့သူ့တဲ့ကြဲအောင်တော့လှုပ်ထားရပြokay so inverted blink ပြန်ပြီးတော့ရလာခဲ့ပြီ low ကလည်းပေါ်လာခဲ့ပြီနေရာတစ်ခုမှာဒီ second low objective ကိုစတင်ပြီးတော့ Burmese school position တွေကတော့ယူနေခဲ့ပြီနောက်ကနေ vision ပြန်ပြီးပွင့်လာတာ blink ကိုတော့တွေ့တော့တွေ့သွားခဲ့ပြီဗျအဲ့တော့ဒီပွဲစဉ်မှာ PS အကောင်းဆုံးလောက်ကတွေပဲပြလာမလားတော့ကြည့်ရမယ်ဆိုတော့တစ်ခါကလည်း blink နေကလည်းတစ်ဖက်ပြန်ကြည့်ရမယ်ဆိုလို့ရှိရင်သူ့ရဲ့ the way of the dragon တွေမှာပြန်ပြီးတော့ကြည့်ရအောင်မှာ ban နောက်ကနေပြီးတော့တစ်ခါနေပဲ cost play side ပြန်တော့ပေးတာဆိုနေရာတစ်ခုမှာပြန်ပြီးတော့ပဲဒီနေရာတစ်ခုမှာကျတော့လုံးဝ best damage ကတော်တော်လေးနားတယ်ဗျokay ge error ပြန်ပြီးတော့ပေးတာတော့မယ်ပက်ကီတို့နောက်ကနေထပ်ပြီးတော့ရောက်ပြလာအောင်ပါလားအာဒါမဲ့လည်းဘန်နိုနဲ့တော့ကိုရီးယားလွဲလေးတော့လွဲထားသေးတယ်အဲ့တော့အပေါ်လေးမှဆိုရင်တော့ဘရူနိုသူ့တွေနဲ့တော့ပြန်ပြီးတော့ကြည့်ရအောင်မယ်အဲ့တော့6ဂျီကွန်တို့ပြန်ပြီးသုံးဖို့တော့ပဲလာတယ်ဆိုမှလည်းတစ်ဖက်မှာလည်းအာဒီဟပ်ပပ်လေးတွေပြန်ပြီးတော့ဘန်ထားတယ်အဲ့တော့အော်ပြန်ပြီးတော့ဘတ်သွားနေပဲတစ်ဖက်မှာလည်းကာဗွန်ပပ်ပပ်ကိုတော့ထပ်ပြီးတော့ရက်ရှ်နေတော့ပဲဟက်လာပတ်ဂျက်တွေနဲ့ဒီဘန်တို့တော့ဖျက်ချင်တယ်ဆိုမှလည်းမကြောက်တော့ဘူးဘလက်ပြန်ပြီးတော့ရောက်လာခဲ့ပြီဆိုမှလည်းအာလွယ်တော့မလွယ်ပြချီကွန်တိုပြန်ပြီးတော့ဘတ်သွားခဲ့ရင်လည်းနီကိုအခုချိန်မှာနောက်တဲ့ item တကူကနေတယ်အော်ချောင်း quality လေးမိရဆိုမလဲ crocodile တို့ကတော့သွားပြီးတော့ stand နေခဲ့တယ်သူ shampoo လေးနဲ့တော့ပတ်ဖို့တော့ spare ရတော့မရှိတော့ got mistake get တွေကြားမှာပြန်ပြီးတော့ပြတ်သွားခဲ့ပြီဘလိုင်းမှာလည်း packy တို့တောက်ရှောက်ကိုလိုက်ပြီးတော့ထိုးနေခဲ့တယ် banno နဲ့ buy one နဲ့ကြားမှာ leader နောက်ကတဲ့ gold store ပြန်ပြီးတော့ခေါ်ပြီးတော့အိုးတစ်ချက်ပဲ black ပြန်ပြီးတော့ပြတ်သွားနေ packy တို့ have the budget တွေနဲ့တစ်ဖက်မှာတော့ flicker နဲ့ပဲ over jenny back ကိုရေးနေတယ် have the budget နဲ့ knock out strike တွေမှာ over jenny နဲ့ black နဲ့ရောက်တော့ကြောက်သွားနေပဲနောက်ကနေ bruno သူ့ရဲ့ hit check damage တွေကန်ချက်ကန်ချက်တွေဆိုတော့မြင်မကောင်းဘူးအဲ့တော့ထပ်ပြီးတော့ပဲ low ပါ subtract နေရဆိုတော့သူ့မှာလည်းဒီက stack ကြီးများနေပြီဆိုတော့ခဏလေးတွေးမှာပဲ damage တွေတော်တော်လေးပေးနိုင်တယ် elijah mafra ro piwa ကဲဆို over genie divine leaf ပါokay so တော့ two man လောက်ထိကိုကျွန်တော်ကာဗွန်လုံးဆောင်ပြသွားတာလေးကတော့တကယ်ကိုမိုက်တယ်ကျွန်တော် black တကယ်ကို damage တွေထွက်နေခဲ့တဲ့အနေအထားတစ်ခုမှာတစ်ဖက်ကကျွန်တော် black team နဲ့ကလည်း initiator ဖြစ်တယ်ဆိုရင်ပဲသူကိုယ်တိုင်ပဲပြန်ပြီး hero key တွေပေးနေရတယ်ဗျာအဲ့တော့ Burmese school နဲ့ second low နဲ့တူပဲတက်လာခဲ့ပြီ now what 9000နဲ့ကျွန်တော် 300 ကျော်လောက်ထိကိုတာနေခဲ့တဲ့ Burmese school ဒီပွဲစဉ်မှာ lane pressure တွေကိုစတင်ပြီးတော့ပေးတော့မယ်အတေးကသူတို့လိုချင်နေတဲ့ mega tower တွေကိုရရှိသွားဖို့ chance တွေလည်းလိုအပ်နေပြီဆိုတော့ Pacquito အကောင်းဆုံးသူ့ရဲ့ကျွန်တော် half jet pump တွေ damage တွေကြားထဲမှာတော့ဖျက်ပြီးတော့ပဲရမယ်ဗျာအဲ့တော့တစ်ဖက်ကလည်းကျွန်တော်လီနာပြန်ပြီးတော့ပဲကျွန်တော်ဒီပွဲစဉ်ဘလို့မက်ဆက်ပြီးလောက်အောင်မလဲဆိုတော့ stick နေကတော့ဒီပွဲစဉ်သူကလုံးဝ damage ပေးနေရဗျာအခုချိန်ဒီလည်း undead တခုပဲဆိုတော့ကျွန်တော်လုံးဝ AHP လီနာနဲ့ပြန်ပြီးကြည့်မယ်ဆိုလို့ရှိရင်ကျွန်တော် goal လီနာတော်တော်လေးကိုကျွန်တော်တွဲလုံးညည်ရလို့တော့ပြောရမယ် undead လေးနဲ့အတူပဲတစ်ဖက်က martis တို့ကျွန်တော်တစ်ဖက်က blaine တို့ကတော့တကယ်ကိုအကောင်းဆုံး initiator နဲ့အတူပဲ teacher leo spare squad တွေတုံးပြနေတော့မယ်ဗျာအော်ပြန်ပြတ်တက်လာပြီဂျီကွန်တို့ပြန်ပြတ်စတန်နေပြီးရတော့ပဲအဓိကလည်းကာဗွန်ဒမေ့ချ်တွေကလည်းနောက်မှာပက်ကီကိုပါနေဦးမှာမက်ဖရောရှိနေသေးရဲ့ဗျာအဲ့တော့ပြန်ပြတ်ကြည့်ရမယ်ဆိုတော့ဒီကလော့ကလည်းပါနေရဖြစ်တဲ့အတွက်ဒီလော့နဲ့တူသူတို့ဘိုင်ဆက်ပြီးတော့လုံမလဲအာပြီးတော့ပြီးသွားရဲ့ဗျာအဲ့တော့အစမပြေဘူးအချက်ပြီးတော့ပဲအွန်လိုင်းကနေမာတစ်တွေနဲ့တွန်းလာအောင်မလားနီကိုနေလည်းဟန်ဒ်စထရိုက်တွေပေါ့ချက်ပြီးတော့ပြီးသွားခဲ့ရဖြစ်တဲ့အတွက်ပက်ကီကိုအစမပြေအဲ့တော့ဘလင်းနေနေလည်းအခုချိန်မှာဒိုမနက်အိုက်စ်တွေပါချက်ပြီးတော့ပြီးသွားခဲ့ပြန်ပြီအဲ့တော့သူပြန်မြုပ်ကြည့်ပဲဆို damage ပိုင်းရောဒီ difference ပိုင်းရောတော်တော်လေးလုံလောက်နေပြီ။နောက်မှ6 G1 ကိုပြန်မြုပ်ပေးဖို့အတွက် the way of the dragon အခုချိန်မှာ over jetty water နဲ့ဂျာမတန်မြုပ်ပြတ်သွားခဲ့အ guy heavy spin ပြန်မြုပ်ပေးရဆိုမှလည်းတစ်ပတ်မှာ cross sort of လုံးဝ right time နေတဲ့အတူပဲထပ်ပြောပါ mega tower ထပ်ရိုက်တယ်။အဲ့တော့ mega nine ရရှိမှုနဲ့အတူတော့ bombs ကိုကျေနပ်သွားပြီဆိုတော့ပြန်လာခဲ့ပြီဗျ။okay so တော့ကျွန်တော် AI Esport ကျွန်တော် 2 lane mega ပြန်ပြီးတော့ရခဲ့တဲ့အနေအထားတစ်ခုမှာကျွန်တော်တစ်ဖက်ကကျွန်တော် AI Esport အနေနဲ့နည်းနည်းလေးတော့ diversity လုံးဝတော့ရတော့မယ်ဆိုတော့ K
โอเคโจดาตะแพ้ก็นีโกอะกองซองตรุ่ยโจดาออบเจคทีฟนี่อยู่แล้วอู้ส่องนี่แกบิเมนเลนแกฟาสเตอร์อ่ะดีเมกาตาออบเปลี่ยนไปแล้วโลจิเกมเซนเนี่ยอะไรก็มาเปลี่ยนไปนีโกโจดาตะกายไปตะเวซอก็นี่แกก็แกมีได้มาดาวก็นี่แอปแล้วแพ้แจ็คบีเนี่ยเปลี่ยนไปไม่ทิ้งหน้าได้กาโบโลว่าตู้นี่เนี่ยดิมาปีเลยอ่ะนี่เปลี่ยนไม่ทิ้งไม่ได้อะไรเหลียรอบาร์มิสโกด้วยอะกองซองตรุ่ยสเตรทีฟรอเปียวอ่ะเมียบิ โอเคอันนี้เจอหน้าอันนี้กว่านี่เนี่ยตัวเวนโชเกอร์แทบจะเปียวปีว่าเกี่ยวกับพี่เดียวตัวเวนโชเกอร์ก็พี่ว่าส่วนตัวเฟรชเกอร์เจสปีเดียเลยตัวเราเรียกมีอะไรแบบนี้ก็เลยเก่งนี่ยาวตัวพี่เดียวตัวเลยเก่งยาวตัวอะไรไปมาตัวเนี่ยไปสับยาลมเลยดีน่ารับไปแบบเปียวปีอะไรแบบนี้ก็นิโกซิมาก็ดีแมนอะไรไม่รู้แบบโอ้แดมิสเจตต่อเลยดีน่าเป่าว่าเกี่ยวกับสเปซแมนเจ็ดยาต่อเลยเราจับพวกเขาน่ามากาบูจีน่ามากาบูจีไปลมอะไร โอเคอันนี้เจอหน้าอันนี้กว่านี่เนี่ยตัววินโชเกอร์แทบจะเปียวปีว่าเกี่ยวกับพี่เดียวตัววินโชเกอร์ก็พี่ว่าส่วนตัวเฟรชเกอร์เจสปีเดียเลยตัวเราก็ไปแบบเปียวปีเลยแบบดีก็นิโกซิมาก็ดีแมนอะไรไม่รู้แบบโอ้แดมิสเจตต่อเลยดีนะเป่าว่าเกี่ยวกับสเปซแมนเจ็ดเดียวต่อเลยเราจับพวกเขาน่ามากาบูจีน่ามากาบูจีไปโลมาเลย ปากุยโดเฮฟเลปเจตตี้นอนในมิสเตอร์โปรเจคไทร์เปียมีโอปีโรเอตัวโลโก้เนี่ยเปียมีโอเบย์ยาวลากเกมินิโก้เปียมีโอเบย์โมเดลควันนี้เปียโนแพร่ดาวดูดีโลโก้เนี่ยเปียมีโอเบย์เปียโนทูไรเอเจน่าโอ้แดมิจจ์มาโอ้แมจินี่นอกจากนี้แล้วเปียมีไทน่าเดี๋ยวมันนอกจากเปลี่ยนเปียมีโอเทน่าส่วนใหญ่ก็มาเอโมเดเปียมีโอเบย์เจ้าเจ้ามาเจ้ามาเจ้าดิสโรเทปีโอเบย์แฮปเลปเจตเปียมีโลมาลาสเตตเทน่าเรื่องเทปีโอเบย์เอ้ยเทน่าเ
Burmese ဆိုရယ် result တစ်ခုနဲ့ပဲ AI Esport ကိုတော့အနိုင်ရရှိသွားခဲ့ပြီဖြစ်ပါတယ်။ အော်ကောင်းတော်တော်လေးကောင်းတာဗျ။ အဓိကလည်းတပွဲလုံးသူ့မွေနေတာ တပွဲလုံးကိုမွေသွားခဲ့တာဗျ။ လုံးဝမကြောက်ဘူး တစ်ဖက်တည်းကလာလို့တော့လုံးဝမကြောက်။ အာ Audio tradition ကိုပြန်မေးနေပြီ 10% 90% ကိုပြန်မေးနေတာဗျ။ Oh my god ကျွန်တော်တို့ယုံကြည်ရတဲ့ 10% တွေကိုတော့ Burmese ကို အကောင်းဆုံးလောက်ပြဝိုင်းနေပဲ ဒါတော့ AI versus Burmese ကိုရဲ့ပွဲစဉ်လေးပဲဖြစ်ပါပြီ။ Okay ဆိုတော့အချိန်အနည်းလေးတော့ပြောရမယ်ဆိုပေမဲ့လေဒီချိန်တုန်းကပြန်ဆိုင်လိုက်တဲ့ဘယ်တဲ့တစ်ခုမှာတော့ပြန်ပြီးတော့ပဲကြည့်ရမယ်ဆိုတော့တစ်ဖက်ကလောဘတ်တယ်မှာသူတို့အားလီဂိမ်းကိုကျွန်တော်နှိမ်ထားတယ်ဆိုပေမဲ့လေပြန်ပြီးတော့ AI Esport ဆိုင်လိုက်တာလေးကနည်းလေးပရက်ရှာတစ်ခုဖြစ်သွားတယ်ဗျ။ဒီဘတ်တယ်ကိုသူတို့နိုင်ခဲ့မဲ့ထင်လိုက်တယ်ဒါပေမဲ့တစ်ဖက်ကကျွန်တော်ဒမ်းမိတ်တွေများလာဆို stick တင်တွေကလည်းဝင်တော့နေချရီဖွင့်ပြီးတော့ပစ်တာတွေကျွန်တော်ကန်တိုင်းလုံးဝကောင်းနေခဲ့တယ်ဆွေးနောက်မှာဒီလောရဲ့ကျွန်တော်ပတ်စစ်ကြောင့်ပဲအကုန် stand ပြန်ပြီးဟီးရိုကိတွေပေးလိုက်ရတဲ့ဆွေးတော့ကတော့ဘာမစ်ကူဒီဘွဲစင်မှာအကောင်းဆုံးကျော်တာဘလင်းစပေးတွေကိုသုံးခွက်တွေပြသွားရင်းနေပဲကာဗွန်နေနဲ့ကလည်းနောက်ကပတ်လိုင်းမှာကျော်တာ2-1 ဝင်နေပြန်ပြီးထိမိတာနဲ့အတူပဲတကယ်ကိုတင်း strategy နဲ့ချက်ပြီးတော့ pressure ပေးတယ်ပရက်ရှာပေးတဲ့အပိုင်းမှာလည်းအကောင်းဆုံး pressure ပေးထားခဲ့တဲ့အပိုင်းမှာကာဗွန်တကောင်တော့ဒီပြန်ကြွားခဲ့ရတယ်ဆိုပေမဲ့လည်းတစ်ဖက်မှာဘယ်တဲ့ဆိုင်နဲ့အပိုင်းဒီမှာပြန်ပြီးတော့ဒီရုပ်ချီးဆိုသလိုတာဝါခဲ့တာဗျ။အဲ့တော့ဘလို့မှမတက်နိုင်ခဲ့ဘူး။အဓိကလည်းတစ်ဖက်က damage တွေများနေတယ်။အဓိက stage ပြ stage ရဲ့ ဒီ step များများတော့ပြန်ပြီးတော့ပေးတဲ့သူ့ရဲ့ critical damage တွေနဲ့တူတစ်ဖက်ကဝင်လာတဲ့ damage တွေဘလို့မှမခံစားနိုင်ရင်တပဲကျော် game မဝင် game မကျူး တွေမှာ Burmese school အကောင်းဆုံးနိုင်ရရှိသွားပြီးတော့သူတို့အပါဘရက်ကတ်ကိုတော့တက်ရောက်သွားခဲ့ပြီပဲဖြစ်ပါတယ်။ Okay ကျွန်တော် AI Esport အနေနဲ့ကတော့ lower bracket က
ကိုတက်လန်းသွားခဲ့ဆိုပေမဲ့လည်းအဓိကကတော့ဒီပွဲစဉ်ကဆိုတာပွဲကြီးပွဲကောင်းတပွဲပဲအသေးကြီးနဲ့အသေးထိုက်တဲ့တွေ့ဆုံမှုပါ AI Esport versus Burmese School မှာတော့ Burmese School ကျော် 2-0 ဆိုပြီး result တစ်ခုနဲ့ပဲအနိုင်ရရှိသွားခဲ့ပြီးတော့သူတို့အတွက်လိုချင်နေတဲ့ကျော်တာ M5 ခြေလန်းတစ်ကိုတော့ထပ်ပြီးတော့တက်လန်းသွားခဲ့ပြီကျော် AI Esport အနေနဲ့ကလည်း lower bracket ဖြစ်တာဆိုတဲ့အတွက်ကတော့သူ့အနေနဲ့ကျော်တာနောက်တစ်ပွဲစဉ်နေမှာအကောင်းဆုံးရလဒ်တစ်ခုတော့ကျော်တာဖန်နီးမှာတော့ရတော့မယ်ဗျအမလို့ရှိရင် lower bracket ဖြစ်တာဆိုတဲ့အတွက်တခါတည်းသူတို့အနေနဲ့ကျော်တာတန်းပြီးတော့ eliminate ဖြစ်သွားတာလေးလည်းရှိတယ်ကျော်စင်ရောစင်ကြရမယ်ဒီပွဲစဉ်ကျော်တာ strategy တွေကောင်းမွန်ဆုံးချခဲ့တယ်ဆိုပေမဲ့လည်းအလီဒါသူ့အနေနဲ့ကျော် early game မှာနေ့လေးလိမ့်မသားမရလေးဖြစ်ကားနေပြီးတော့ဒါစတင်ပြီးဖြစ်လာတဲ့ပတဲ့ဒီမှာ AI Esport တော်တော်လေးလည်း fail လာတာလေးတွေ့ရတယ်ဗျ AI Esport အနေနဲ့ဒီက damage တွေပါဒီကကွာလာခဲ့ရဗျ stage ကတော်တော်လေးဖက်နေတဲ့အချိန် leader ကိုယ်တိုင်လည်း damage တော်တော်လေးထွက်နေတာသူတို့ million tower သွားချိုးမဲ့အလုံးမှာတစ်ဖက်က god master တန်းပြီးတော့ပေးလိုက်တဲ့အပိုင်းမှာတခါလေးပဲသူတွေကဖြာကျသွားခဲ့တဲ့အပိုင်းမှာဆိုရင်တော့ Oman Jenny အနေနဲ့ဒီ damage တွေကိုပြေတက်ခံစားလိုက်ရရင်ပဲပြန်ပြီးတော့ဘတ်လာခဲ့တဲ့အပိုင်းမှာတွေ့ရတယ်သူကိုယ်တိုင် magic damage တွေပေးဖို့အတွက်ကြိုးစားခဲ့တယ်ဆိုမဲ့လေအဆင်မပြေခဲ့ဘူးအဲ့တော့ mobility ဘိုင်းကမြန်တဲ့ item နှစ်ကွက်ဖြစ်တဲ့ဒီ ice queen one နဲ့ glowing one တွေမှာလည်းဒီ movement တွေကိုပေါင်းပြီးပေးတယ်ဗျဒါပေမဲ့သူကအဆင်မပြေခဲ့ဘူးအဲ့တော့အဓိကလည်း damage fire ကြည့်မယ်ဆိုရင်တော့တော်တော်လေး damage များခဲ့တော့တွေ့ရတယ်နီကိုနေနဲ့ crusher throw ရိုက်မဲ့ဘိုင်းမှာ item တွေအကုန်လုံး changes လုပ်ထားပြီးတော့ demona saw crusher side နဲ့ goran staff နဲ့ tower တရက်ွားခဲ့အဓိကသူ့ရဲ့ model coin နဲ့ passive ပြန်ရတဲ့ဘိုင်းမှာ attack speed ကမြင့်သွားဆိုတော့ crusher throw တရက်ဖို့အတွက်အပြန်ဆုံးကြိုးစားဝိုင်းတယ်ပဲ day 5 participation လေးတော့ကျော်ပယ်နေနေတဲ့သူဆွေးနွေးဖို့အတွက်ပြန်လာခဲ့ပါမယ်